Hello အားလုံးမင်္ဂလာပါရှင် PTF blog လေးကနေကြိုဆိုလိုက်ပါတယ်ရှင်ဒီနေ့မှာပြပြပေးသွားမယ့်အကြောင်းအရာလေးကတော့တစ္ဆာဖောက်သွားတဲ့ရီစာကိုဘယ်လိုတုတ်ပြန်မလဲဆိုတော့အချက်၃ချက်လေးပြပြပေးသွားမှာဖြစ်ပါတယ်ရှင်သမီးရီစာကြမှာတစ္ဆာဖောက်သွားတာတော့ကိုမဟုတ်ပဲတခြားသူတွေနဲ့ခိုးတွေ့တာမျိုးอ่ะခုခေတ်မှာပို့ပြီးတော့အဖြစ်များလာကြပါတယ်လူတွေကလည်းတစ္ဆာတရားကိုတမမထားကြတော့တယ်လို့အကျင့်တွေကလည်းပြပြလာပါတယ်လောကမှာဘယ်ရမှမတည်မြဲကြတော့ပါဘူးကိုနဲ့အတူရှိနေတဲ့အချိန်ကိုရဲ့အနာမှာရှိနေတဲ့အချိန်မှာကိုကအကောင်းဆုံးဖြည့်ဆည်းပေးဖို့လိုအပ်ပါတယ်။ဒါပေမဲ့တစ္ဆာမရှိတဲ့သူတွေကိုစိတ်အေးထားပြီးတုတ်ပြန်မှုဆိုတော့မလွယ်တဲ့အရာတစ်ခုပါ။ဒီကြောင့်လေးကိုပြောခင်မှာ PTF channel လေးကို subscribe လေးလုပ်ပေးသွားကြပါအောင်လို့အားလုံးကိုပြောချင်ပါတယ်ရှင်။နံပါတ်1အချက်စိတ်အေးထားပါ။ဇာဟောင်းတွေကသူတို့ကိုဖျက်ပြီးသွားလို့ရှိရင်တလားနှစ်လားကြာလို့ရှိရင်သူတို့ရဲ့အမှားကိုသူတို့သိပြီးတော့ပြန်လာတတ်ကြပါတယ်။အဲ့ဒီအချိန်ကြာလို့ရှိရင်တော့ကိုကစင်မောကလူဖြစ်သွားပါပြီ။ကိုသစုံတယောက်ကထားခဲ့ပြီဆိုလို့ရှိရင်โอเคနင်တော့ပြတ်နိုင်သေးတာပဲငါကဘာလို့မပြတ်နိုင်ရမှာလဲဆိုတဲ့စိတ်နဲ့တင်ထားရပါမယ်အဲ့ဒီအရာကလည်းတစ်ဖက်လူကိုပို့ပြီးတော့ခံမရအောင်လုပ်တဲ့နီးတစ်မျိုးပါပဲအဲ့လိုပုံစံမျိုးလုပ်တာကသူ့ရဲ့စိတ်ထဲမှာအော် तू ကငါနဲ့ပြတ်တာတော့ဘာမှမဖြစ်ဘူးဆိုတဲ့စိတ်ဝင်သွားတတ်ပါတယ်နံပါတ်2အချက်နားလည်ပေးလိုက်ပါအဲ့ဒီချက်ကသူ့ကိုစိတ်နာဖို့ထက်ကိုယ့်ရဲ့စိတ်ကိုနေတာထိုင်တာရှိအောင်လုပ်ရုံရှိတစ်မျိုးပါပဲနားလည်ပေးခြင်းကကိုယ့်ရဲ့စိတ်ကိုပို့ပါစေတယ်လို့ဒီဘဝထဲမှာဘယ်သူမှမရှိလဲနေတာအောင်စူးစမ်းဖို့လိုအပ်ပါတယ်။ရာရာတိုင်းကခဏတာလာတဲ့ဧည့်သည်တွေလိုပါပဲ။အဲ့တော့အကောင်းဆုံးဖြည့်ရှင်းချက်ကသူထွက်သွားတာကိုလည်းနားလည်ပေးလိုက်တယ်လို့ကိုယ့်ရဲ့စိတ်ကိုလည်းနားလည်အောင်လုပ်သင့်ပါတယ်။နံပါတ်3အချက်မေးလိုက်ပါ။အတိတ်ဆိုတာကအိမ်မက်တစ်ခုလိုပါပဲ။အတိတ်မှာတန်နေရမလဲနေဖို့အရေးကြီးပါတယ်။တယောက်နဲ့အချိန်ကာလတစ်ခုကနေချစ်ချင်းကိုယ့်ရဲ့ဘေးနားနေပျောက်ကွယ်သွားတယ်ဆိုရင်ဘယ်သူမှဆိုရင်ခံစားရပါတယ်လွယ်နဲ့တော့ဘယ်သူမှမမေ့နိုင်ကြပါဘူးဒါပေမဲ့ကိုယ့်ရဲ့အသွေးတွေထဲကနေတဖြည်းဖြည်းထုတ်နိုင်အောင်လုပ်သင့်ပါတယ်တဖြည်းဖြည်းနဲ့အချိန်ကလည်းကုစားပေးပါတယ်ဒီဗီဒီယိုလေးကအကျိုးရှိမယ်ဆိုလို့ရှင်တော့ like and share လေးလုပ်ပေးသွားကြပါအောင်လို့အားလုံးကိုပြောချင်ပါတယ်ရှင်ဒီနေ့ကတော့ဒီလောက်ပါပဲ PTF ဗီဒီယိုလေးကိုကြည့်နေတဲ့သူဦးတယောက်ချင်းတိုင်းကိုကျေးဇူးများကြီးတင်ပါတယ်ရှင်အားလုံးပဲတတားပါ